မင်္ဂလာပါပရိသတ်ကြီးဝေလူကျော်ကိုတော့အားလုံးပဲတည်ကြမယ်ထင်ပါတယ်နော်အနုပညာဗမာရောပရဟိတလို့ဒီမှာပါအောင်မြင်ရတဲ့တရားဖြစ်တဲ့ဝေလူကျော်ကတော့အနုပညာလို့ဒီရနာထားခဲ့ပြီးပရဟိတလို့ဒီမှာပဲလောက်ကင်ဖြတ်တဲ့နေသူတရားလေးဖြစ်ပါတယ်ဒီကနေ့မှာတော့ဝေလူကျော်ကိုနိုင်ငံသားမှနေထိုင်တဲ့ဒေါ်စစ်ဆွေတန်းဆိုသူကအမှုတော်ကူဖြင့်တရားစွဲဆိုထားတဲ့လူတရှိရပါတယ် တော်စစ်ဆွေတန်းဟာအမေရိကန်မှနေထိုင်သူဖြစ်ပြီးမကြာခဏမြန်မာပြည်ကိုအလဲလာလိရှိကရောင်းဆက်ကိုခုနှစ်မှာဝေလူကျော်ဖောင်ဒေးရှင်းနဲ့ချိတ်ဆက်မိကအလူငွေတွေကိုသူမရဲ့မိတ်ဆွေဖြစ်သူနဲ့ပေါင်းစုပြီးလှူလာခဲ့တာခုဆိုရင်မြန်မာငွေ ဝေလူကျော်ဟာချင်းဝေရီကိုပြန်မဆက်ပေးကယူမဆိုင်တလို့လောက်ခဲ့တာရိကြောင့်အခုလိုတရားစွဲဆိုရတာဖြစ်ကြောင်းဒေါ်စစ်စိတ်သိန်းကဆိုပါရိဒေါ်စစ်စိတ်သိန်းရဲ့ရှင်နူဖြစ်သူကဝေလူကျော်ကိုတင်ငန်းကျွမြွနယ်တရားရုံးမှာရာဇဝတ်ကြီးအမှုအမတ်952လေးရောင်းနှက်သုံး ရာဇဝတ်ကြီးအမှုအမတ်396 ရောင်းနှက်သုံးရာဇသက်ကြီးပုံမှ406နဲ့၎င်းဝေလူကျော်ကိုပုံမှ3ခုဖြင့်တရားစွဲဆိုခဲ့တယ်လို့သိရှိရပါတယ်